ဆေးကျော်တက်မင်းသမီးစတဲလာဟာမင်းညာကနက်ကလက်တစ်ခုမှာအရက်အလွန်ကျုံမှုပြီးတော့ပါပါရစီများကိုဆေးရီတိုက်ခါကရုံးရဆန်ကမှုတွေအနေငယ်ဖြစ်ပွားခဲ့ပါတယ်ဒီလိုအသိစိတ်ကင်းမဲ့ပြီးရိုင်းပြတဲ့အမှုရာတွေကိုလူပြောပြလာသလိုတတိယနောက်များကလည်းသူတို့ကိုရိုင်းပြတဲ့အမှုရာတွေနဲ့ဆက်ဆံတာကြောင့်မင်းသမီးစတဲလာကိုတရားဆွဲဆိုမယ်ဆိုပြီးတင်ပြပေါ်လာပါတယ်သူမကိုချစ်တဲ့ပရိသတ်တွေကလည်းယခုလိုသူမရဲ့အသိမှုတွေကဝေဖန်ဖြစ်တဲ့ပြောဆိုမှုတွေဖြစ်လာကြပါတယ်သူမဟာအခုတလောသူမချစ်သူနဲ့အဆင်မပြေတဲ့အခြေအနေမှာရှိပြီးတော့စိတ်ဓာတ်တွေကျဆင်းနေတဲ့ပုံပေါ်ပါတယ်ဒီကိစ္စကဘယ်လိုလဲအခါပြိမဲ့ရှိတာဒါဘယ်လိုလဲပြိမဲ့ရှိတာဖြစ်တယ်ဗျာဘာဖြစ်လဲငါပြောမယ်ငါကဘယ်လိုမျိုးတောင်ကြတယ်ဒါပြိကြလာရမှာလဲမင်းရှမ်းရှိနေတာတော့ရောတောင်းတာတောင်းတာတမတူပေါ်